အတ္တထိုအလှရှင်ရဲ့တန်တန်၌ဘောဂနံစိသိင်တို့ဤအဘိတော်ဝမိကြောင့်၎င်းဥဒကတော်ဝရေကြောင့်၎င်းရသတော်ဝမင်းကြောင့်၎င်းသောရတော်ဝခိုးသူခိုးသားတမျှကြောင့်၎င်းအမိယတော်ဝတရတတော်မချစ်မနှဲ့အသက်အသောအမွေခံဆိုးကြောင့်၎င်းဘောဂနံစိသိင်ဥစ္စာတို့ဤကုတော်စီဇွန်တခုသောအကြောင်းကြောင့်ဥပင္ကတောပြတိဆုံးရှုံးခြင်းသည်နာအခေစတိဆက်ရောက်၍မလာတော့ပေမိမိဂုံသိက္ခာလည်းမထိခိုက်စေဘူးသူတို့ဘာတွေကိုလည်းဂုံသိက္ခာလည်းမထိခိုက်စေဘူးဒီလိုမထိခိုက်ပဲမထိခိုက်အောင်လှူဒန်းပူဇော်ခဲ့တချို့တို့ပုဂ္ဂိုလ်တွေကြည့်ပေါ့အလှူခြင်းမပြင်ကြဘူးလားပြင်ကြတယ်တင်းကဒီလိုလွင်ကတင်းတဲ့သားအောင်လှူမယ်ဟောတစ်ဖက်ပုဂ္ဂိုလ်ကိုထိခိုက်အောင်လှူဒန်းတဲ့ပုံစံမျိုးနော်ဒီစိတ်ဓာတ်မျိုးဘာမှမရှိဘူးသာသနာတော်ကိုကြီးမြောက်ခြင်းနဲ့သာသနာတော်မှာသီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ကိုကျင့်ကြံကြိုးကိုဘောမြတ်အထုံးနေတဲ့သူတော်ကောင်းတွေမိမိတို့မျှော်လင့်တောင့်တနေတဲ့မေဂုံနိဗ္ဗာန်ကိုရရှာပါစေဆိုတဲ့ဒီလိုစိတ်နေစိတ်ဓာတ်ဖြင့်မိမိရဲ့ဂုံသိက္ခာသူတော်ဘာရဲ့ဂုံသိက္ခာမိမိကိုယ်ကိုယ်သူတော်ဘာကိုယ်ကိုယ်မထိခိုက်စေပဲအလူဒါနတွေကိုပြုစုပြုထောင်ခဲ့တဲ့အတွက်ဒီဒါနကအကျိုးပေးတဲ့ဘုံဘဝမှာယေမိမိကိုယ်သူမကြည့်မနဲ့အတော်သူအမွေခံဆိုးဆိုတဲ့ဒီပုံကိုယ်ဒီကြောင့်မိမိရဲ့စိစဉ်ဥစ္စာရဲ့ပျက်စီးမှုဆိုတာဘယ်လိုမှမဖြစ်နိုင်ဘူး။ညာလူငါးထောင်ကြောင့်မိမိရဲ့စိစဉ်တွေမပျက်စီးနိုင်ဘူး။ဒါသူတော်ကောင်းတို့ပေးလူနေတဲ့အလှူဒါန၅မျိုးပဲနော်။အဲ့ဒီဒါနတွေကြောင့်ရရှိမဲ့အကျိုးတရား၅မျိုးလည်းခုအထိုက်လျောက်တော့ပြောပြပြီးဒီကိစ္စဒီသဘောမကျဘူးလား။ဒီဘာဒီသဘောကျလဲ။ဒါဘုန်းကြီးကပြောစလို့ပါနော်။ဘာသဘောကြလဲဆိုတော့ဒီစည်းစိမ်တွေကြောင့်ရရှိမဲ့အကျိုးတရားတွေကြည့်လိုက်ရင်လာလဲလှတယ်ဆိုတော့လှတာဘလို့ပုံလဲဒီကကြီးဟမ်ဘလို့အတွက်လဲဟမ်အေးအဲ့ဒါပဲသူများကျွန်ခံဖို့အတွက်ကိုကလှပေးရတာသူများသဘောကြမှာဟုတ်ခိုင်းမယ်စီးမယ်ဒါသဘောကြတယ်သူများခိုင်းဖို့အတွက်ကိုကလှပေးရဒါကြောင့်ဒီတဏှာတွေကြောင့်ရရှိမဲ့ဆန်းတာတဲ့ဘုံဘဝကိုလှမ်းကြည့်လိုက်တော့လဲအောက်ဒီဆုံးအပြည့်အမိဝန်တဲ့ပရိသန္တေတိနိယမဲ့ဒုက္ခရှိတယ်ဘဝမဲ့ဒုက္ခရှိတယ်၊နာရမဲ့ဒုက္ခရှိတယ်၊သိရမဲ့ဒုက္ခရှိတယ်။မိမိကရာဂမကင်းသေးတဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်မိမိသက်ရှိတဲ့မဲ့ကာမဝတ္ထုအစုစုတွေကိုအကြောင်းခံပြီးရာဂမီးတွေလုံမြိုက်တဲ့တန်ခံရမယ်၊ဒေါသမီးတွေလုံမြိုက်တဲ့တန်ခံရမယ်၊မောဟမီးတွေလုံမြိုက်တဲ့တန်ခံရမယ်။မိမိပိုင်ဆိုင်နေတဲ့သက်ရှိတဲ့မဲ့ကာမဝတ္ထုအစုစုတွေဖောက်ပြန်ပျက်စီးသွားခြင်းဒီဟုသောအကြောင်းကြောင့်ဘာဖြစ်မလဲ။ဆိုရင်ရခြင်းဒုက္ခမီး၊ငိုခြင်းမိတ္တရအခြင်းပရိဒေဝမီး၊ကိုစင်းရအခြင်းဒုက္ခမီးစိစိယံကျေဒေါမနတမိဆိုတဲ့မိတ္တဆက်တည်းတို့လုံမြင့်တဲ့တန်ခံရပါတော့ကြောင့်အလွန်ကောင်းပါတဲ့ချမ်းသာအလွန်လှပါတဲ့ဆိုတဲ့ချမ်းသာအဲ့ဒီချမ်းသာဒုက္ခပိုင်ရှင်ရဲ့တန်တန်မှဒီမိတ္တဆက်တည်းတို့ပြအမြဲတမ်းလုံမြင့်တဲ့တန်ကိုခံရမယ်ဆိုရင်ဒီလိုချမ်းသာဒုက္ခမျိုးတည်းဒီတကယ်ချမ်းသာဒုက္ခအစစ်လို့ခေါ်နိုင်မှာမလားမခေါ်နိုင်ဘူးဒါကြောင့်ဒီချိန်အနာတဝင်းကျောင်းတော်ကြီးကမြတ်စွာဘုရားတန်ချင်းကပါတယ်ရသောပြန်တန်ချင်းကပ်ပြီးတော့ယောသေသာရှိကိုပြီးတည်တယ်လျောက်ပတ်တဲ့တဏှာမှတိုင်းနေတယ်အဲ့ဒီခါမှာဘုရားရှင်ကအနာရဝင်းကျောင်းတကကြီးကိုဗာတိုက်တွန်းတယ်ဒုမင်းခောကပတိဘိက္ခုတန်ခံပိစုပတိတသုရပိဏပတတေနန္တနာကိလနာပိစ္ဆာပိသ္သပရိခာရိနာနခောကပတိတဝတကေနိဝဒုတိကရဏိယမယံဘိက္ခုတံဃံပိစုပါတိတသုရဗိဏ္ဍပါတသေနာတနာကိလနာပိစ္ဆယမေသစ္စာပရိခာရိနာတိခပတိကျောင်းတယကကြီးတုံမေခောသင်တယကကြီးတို့သည်ဘိက္ခုတံဃံယံတံဃံကိုသုရဗိဏ္ဍပါတသေနာတနာကိလနာပိစ္ဆယမေသစ္စာပရိခာရိနာတံဃံစွမ်းကျောင်းစေသူ၌အကြောင်းထောက်ပံ့ဖြစ်သောဆင်းပြစီပရိခရာတို့ဖြင့်ပိစုပါတိတရှိရှုတည်စေအပ်၏ကပတိကျောင်းတယကကြီးမယံကတော်သည်ဘိက္ခုတံဃယံသံဃကိုသီရဗိဏ္ဍပါတသီလသနာကိလနာပိစ္ဆာပိစ္ဆာပရိခာရိဏတငံစွံကျောင်းသူ၌အကြောင်းတော်ဘာဖြစ်သောခြင်းပစ္စည်းပရိခရာဖြင့်ပိစုပါတိတတိရှိရှုတည်စေအပ်ပြီဟု၍ဒါဝတကေနေဝထိုမြတ်လောက်ဖြင့်ပင်လျင်ဒုက္ခိနှစ်သက်မြန်လို့ခြင်းကိုနဂရဏီယမပြုတ်စေမပြုတ်တတ်ပေ။ဒင်းတကကြီးကတော့ယဟန်တံဃံကိုသောတံဃံကြောင့်စေသူ၌အထောက်ပံ့ဖြစ်တဲ့စိပ္ပိစီပရိက္ခရာဖြင့်ရှေးရှုဒီစီတဲ့လှူဒန်းပူဇော်နေတဲ့တခါကြီးဖြစ်တဲ့ဒီလိုသံဃံစွာကြောင့်သူ၌အကြောင်းထောက်ပံ့ဖြစ်တဲ့စိပ္ပိစီပရိက္ခရာဖြင့်သံဃာတော်ကိုငါရှေးရှုဒီစီအပ်ပြီးလှူဒန်းပူဇော်အပ်ပြီးဆိုပြီးဒီလောက်ခင်းနေတဲ့တခါကြီး
နှစ်သက်ကျေနပ်ရောင်ရဲမှုကိုမပြုသင့်ဘူးတတမတိဟကပတိဧဝံသခိတ္တဗံကဟပတိတယကာတိတတမထိုကြောင့်ဤအိတန္တရာတော်များအတွင်း၌တွန်သင်တယကာတိသည်ဧဝံဤသောသခိတ္တဗံကြင်ကြံကြုတ်ကိုပွားများအထုပံဒါကြောင့်သင်တကာကြီးဒီလိုဒီသန္တရာတော်အတွင်းမှာကြင်ကြံကြုတ်ကိုပွားများအထုဆံပါဘယ်လိုလဲကိဉ္ဒီမယံကာလိနကလပဝိဝေကံပိတိဥပတံပိဇဝိဟရိယမာတိမယံကတို့သည်ကာလိနကာလံယံခပဝိဝေကံပိတိနိဝရဏတရားကိစ္စင်ချင်းကြောင့်ထင်ရှားဖြစ်ပေါ်၍လာရသောနှစ်သက်မြတ်တို့ခြင်းပိတိတရားကိုဥပတံပိဇပြည့်စုံကရောက်စီ၍ကိဉ္ဒီအဘေတို့လျှင်ဝိဟရိယမာတိထိုင်နိုင်ကုန်ပါအနိဣတိဤသောလျှင်သခိတဗံကြည်ကြံချုပ်ကိုဘောမြအထုံဇမ်းမှာတို့ဟာဘေဘုံဘေပံဗဏိလံအဖြစ်ဘေချင်းခါကာလမှာနိဝရဏတရားဒီကိစ္စိတ်ချင်းကြောင့်ဖြစ်ပေါ်လာရတဲ့နှစ်သက်မြန်လို့ချင်းပီတိတရားနှင့်ပြည့်ပြည့်စုံစုံကပ်ရောက်ပြီးနေထိုင်ရပါမလဲဆိုပြီးတော့ဒီလိုအသိစိတ်တဖြင့်သီသာသနာတော်မှာသင်္ဒယကကြီးတို့ကြည်ကြံချုပ်ကိုဘောမြအထုံပြီးနေထိုင်ဇမ်းမှာဆိုပြီးတော့ဒီလိုဘုရားရှင်ကတိုင်တွန်းတယ်ဒီတော့ပဝိဝေကပီတိဆိုတာကတော့အထေရကဖွင့်တာကတော့ပရမဇန်ဒုတိယဇန်တို့နဲ့ရှင်နေတဲ့ပီတိကိုဆိုလိုကြောင်းဖွင့်ထားပါတယ်ဆိုလိုတာကပရမဇန်ကိုဝင်စားပြီးတော့နေထိုင်ခြင်းဒုတိယဇန်ကိုဝင်စားပြီးနေထိုင်ခြင်းကိုအထုသဖြင့်ရည်ညွှန်းထားတယ်အဲ့ဒီပရမဇန်ဒုတိယဇန်ဆိုတာကတော့နှစ်ခုလုံးဖြစ်ပါတယ်လောကီဇန်လောကုတ္တရာဇန်နှစ်မျိုးလုံးဖြစ်တယ်ဥပမာအာနာပါနကမ္မထာမယ်ဆိုကြစို့အနဘာနကမထံကိုစနစ်တကျအထုတ်လိုက်တဲ့အချိန်ခါမှာဒီဝင်လေထွက်လေလေးကနမိတ်အတွင်ဖြစ်ပေါ်လာပြီဆိုကြဆိုနော်ဒီနမိတ်ကိုအာယယုပိသမာဓိကိုဆက်လက်ထူထောင်လိုက်တဲ့အချိန်ခါမှာအလွန်ကြည်လင်တောက်ပနေတဲ့အနဘာနပရိဘာကနမိတ်ဆက်ပြီးပဲဆိုကြပါစို့နော်ထိုအနဘာနပရိဘာကနမိတ်ကိုအာယယုပိတော့သမာဓိကိုဆက်လက်ထူထောင်လိုက်တဲ့အခါဒီနမိတ်ထဲမှာဘာဝနာစိတ်ကနှိမ့်မြုပ်ပြီးသွားတယ်နိမ့်မြုပ်တဲ့သဘောကိုစိုက်ဆိုင်စုစုအထူးမြဲမြံရှုအပ်တန်ဇန်ဟုခေါ်တဲ့ဆိုတဲ့လေလီကျော်ဘုရားဆုံးဆုံးမှထားတဲ့အတိုင်းပဲဇန်လို့ခေါ်ပါတယ်အဲ့ဒီဇန်မှာဇိုင်းကံ၅ပါးရှိခဲ့ရင်ဝိတ္တဝိသရပိဋိတုကဧကဂရခေါ်တဲ့ဇိုင်းကံ၅ပါးရှိခဲ့ရင်ဒါပထမဇန်သမာဓိဖြစ်တယ်ဝိတ္တဝိသရပြုတ်ပြီးပိဋိတုကဧကဂရခေါ်တဲ့ဇိုင်းကံ၃ပါးရှိတဲ့ဇန်ဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့ဒုတိယဇန်ဖြစ်ပါတယ်ဒုပရမဇံကိုဝင်စားပြီးနေထိုင်ခြင်းဒုတိယဇံကိုဝင်စားပြီးနေထိုင်ခြင်းကိုလဲပဝိဝေကပီတိနိဝရဏကိစ္စချင်းကြောင့်ဖြစ်ပေါ်လာတဲ့နှစ်သက်မြန်လို့ချင်းပီတိတရားနှင့်ပြည့်ပြည့်စုံစုံကပ်ရောက်ပြီးနေထိုင်နိုင်ခြင်းလို့ဆိုလိုတယ်။နောက်တစ်ခုဒီသမာဓိတွေကိုအခြေခံပြီးတော့မိမိတို့ကယုတ်နံကြောင်းကြောင်းသင်္ခါရတရားတွေကိုသိသိပြီးတော့ဒီယုတ်နံကြောင်းကြောင်းသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်းပြီးတော့ဝိပဿနာရှုတယ်အဲ့လိုရှုလိုက်တဲ့အပိုင်းမှာသင်္ခါရတရားတွေကိုအတိတ်ကပိစုပန်ဆိုတဲ့ကာလ၃ပါးဣဇ္ဇတဘိဒ္ဓတန်တန်၂ပါးအတွင်းမှာစုံစုံစည်းစည်းလက္ခဏာရေး၃တန်တင်ပြီးရှုနိုင်တဲ့အပိုင်းရောက်ပြီဆိုရင်ဒီပုဂ္ဂိုလ်ကသင်္ခါရတရားတွေရဲ့ဖြစ်မှုကိုလွတ်ပြီးတော့အပြည့်တတဲ့ကိုအာရုံယူပြီးတော့ရှုပြီအပြည့်တတဲ့ကိုအာရုံယူပြီးတော့လက္ခဏာရေး၃တန်တင်ပြီးတော့ဝိပဿနာဆက်ရှုလိုက်တဲ့အခါဝိပဿနာဉာဏ်တို့ရင့်ကျက်လာတဲ့အခါဝိပဿနာဉာဏ်တို့ရဲ့အဆုံးဆုံးကံဒီလောက်မှာမိမိကဒီပရမဇ္ဇနာတရားတွေကိုဦးစားပေးပြီးတော့လက္ခဏာရဲ့သုံးဓာတ်မှလည်းမိမိကြိုက်နေတဲ့လက္ခဏာတစ်ခုကိုဦးစားပေးပြီးတော့ရှုပြီးဆိုကြစို့နော်။ဒုပရမဇ္ဇနာတရားတွေကိုဝိပဿနာရှုခိုက်မှလည်းအတ္တကရတအငိမ့်တနိဗ္ဗာန်ကိုအာယုံပြုပြီးအရိယမညံဆိုတာဖြစ်ပေါ်လာနိုင်ပါတယ်။ဒုတိယဇဏန်တရားတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဓာတ်တစ်ခုကမိမိကြိုက်နေတဲ့လက္ခဏာတစ်ခုကိုဦးစားပေးပြီးတော့ရှင်ញင်သုံးသပ်ရှုပါနိုင်ပါတယ်။ထို့သို့ဒုတိယဇဏန်တရားတွေကိုလည်းဝိပဿနာရှုခဲ့မှလည်းဝိပဿနာဉာဏ်တွေကရင့်ကျက်လာရင်ထိုဝိပဿနာဉာဏ်တို့ရဲ့အဆုံးမှာအရိယာမဂ်ဉာဏ်ပုံဉာဏ်ပေါ်လာနိုင်တယ်။အဲဒီလိုပေါ်လာတဲ့အပိုင်းမှာပရမဇဏန်တရားတွေကိုဝိပဿနာရှုပြီးလို့ဝိပဿနာဉာဏ်ရဲ့အဆုံးနဲ့အရိယာမဂ်ဉာဏ်ဖြစ်ပေါ်ခဲ့ရင်ထိုအရိယာမဂ်ဉာဏ်ကိုလည်းပရမဇဏ်သမာဓိနဲ့ရှင်းနေတဲ့အရိယာမဂ်ဉာဏ်လို့ခေါ်တယ်။အရိယာမဂ်ဉာဏ်ရဲ့နောက်ဆွဲမှာဆက်လက်ဖြစ်ပေါ်လာတဲ့အရိယာပုံဉာဏ်ကိုလည်းပရမဇဏ်သမာဓိနဲ့ရှင်းတွဲနေတဲ့အရိယာပုံဉာဏ်လို့ခေါ်ပါတယ်။သောအရိယမဉ္ဇအရိယဘုံဉာဏ်တို့ကအတ္တင်္ဂရတအငိမ့်တနိဗ္ဗာန်ကိုအာယုံပြုတတ်ပါတယ်။အဲဒီအာယုံပြုနေတဲ့ဒီအရိယမဉ္ဇဘုံဉာဏ်ဒီမှာဝိညာဝိဇာရပိဋိတုကဧကဂရခေါ်တဲ့ဇိုင်ကံ၅ပါးတို့ရှင်တွေ့နေတဲ့အတွက်ထိုချင်းခံပါလဲပရမဇန်နှင့်ရှင်တဲ့အရိယမဲ့ပရမဇန်နှင့်ရှင်နေတဲ့အရိယဘုံလို့ဒီလိုခေါ်ရတယ်။
အလားတူပဲဒုတိယဇဏံတရားတွေကိုဝိပဿနာရှုခဲ့အရိယာမဲ့စိုက်ခဲ့မယ်ဆိုရင်လေဒုအရိယာမဲ့မှာပိဋိဒုက္ခဧကဂရခေါ်တဲ့ဇိုင်ကသုံးပါးကရှင်တွဲနေတယ်အရိယာဘုံမှာလည်းဒီဇိုင်ကသုံးပါးကရှင်တွဲနေတယ်အဲ့လိုရှင်တွဲနေတဲ့အတွက်ကြောင့်ဒီအရိယာဘုံကိုလည်းပဝိဝေကပိတိနိဝရဏတရားတွေကင်းစိတ်နေတဲ့နှစ်သက်မြန်လို့ချင်းပိတိနဲ့ရှင်နေတဲ့အရိယာမဲ့အရိယာဘုလို့ခေါ်ပါတယ်။အဲ့ဒါကတော့လောကုတ္တရာဇံဖြစ်တယ်။ဒီလောကီဇံကိုပဲဖြစ်ဖြစ်လောကုတ္တရာဇံကိုပဲဖြစ်ဖြစ်ဤပိတိနဲ့ရှင်တဲ့နေတဲ့လောကီပရမဇံလောကုတ္တရာပရမဇံပိတိနဲ့ရှင်တွဲနေတဲ့လောကီဒုတိယဇံလောကုတ္တရာဒုတိယဇံဆိုတဲ့ဒီဇံတွေကိုဝင်စားပြီးနေထိုင်နိုင်အောင်သင်္ဒကာကြီးတွေကြည်ကြံချက်ကိုပေါ်မြတ်အထောက်ကြဇံပါဆိုပြီးတော့တိုက်တွန်းတယ်နော်။အဲဒီလိုတိုက်တွန်းလိုက်တဲ့အချိန်ကမှဘိန္ဒာမှာရှင်သာတိဘုရားကိုရောမြတ်ကြီးကလည်းရှင်းနေပါတယ်။ရှင်းနေလိုက်တဲ့အချိန်ကကြတော့ရှင်သာတိဘုရားကိုရောမြတ်ကြီးကမြတ်စွာဘုရားကိုဗာထရောက်ထားလဲ။ဣစရိယံဗန္တိအဘုဒ္ဓံဗန္တိယဝါတုဘာတိတံစိတံဗန္တိယဝတုဘတိတသိတံဗန္တိဘဂဝတ္တဒုံမေခောကဘတိဘေခုသံဃံပိစုဘတိတသုရဘိန္ဒဘတ္တသေနာသနာကိလနာပိစ္ဆာဘိသ္စာပရိခာရိဏနာခောကဘတိတဝတကိနေဝဒုဋ္ဌိကရဏိယမယံဘေခုသံဃံပိစုဘန္တိတသုရဘိန္ဒဘတ္တသေနာသနာကိလနာပိစ္ဆာဘိသ္စာပရိခာရိဏတိမြတ်စွာဘုရားအလွန်အံ့ဩဝေကောင်းမှအပေရမြတ်စွာဘုရားမြတ်စွာဘုရားဒီကောင်းစွာထိုစကားကိုပြောကြတော်မူအပ်ပါပေတယ်ဘယ်လိုလဲတခါကြီးသင်တခါကြီးသည်ယဟန်သံဃာကိုသွားသံဃာအကြောင်းသူ၌အကြောင်းတော်ဘဖြစ်သောဆင်းပြီစီပရိက္ခာဖြင့်ပြည့်စုံလုံကျွေးနေတာမှန်တယ်ဒါပေမဲ့လို့သင်တခါကြီးသည်ငါသည်ယဟန်သံဃာကိုသွားသံဃာအကြောင်းသူ၌အကြောင်းတော်ဘဖြစ်တဲ့ဆင်းပြီစီပရိက္ခာဖြင့်ပြည့်စုံလုံကျွေးနေတယ်လို့ဒီလောက်ကလေးနဲ့တော့နှစ်သက်ကျင်းတတ်မှုမဖြစ်ပါနဲ့ဆိုတဲ့ဒီစကားကိုဘုရားရှင်သည်ကောင်းစွာမိန့်ကြတော်မူအပ်ပါပေတယ်ဘာကြောင့်ကောင်းတယ်အဲ့ဒီကောင်းမွန်လေးကိုရှင်သာတိဘုရားကကိုရမကြီးကဆက်ဟောတယ်နော်ဘယ်လိုဟောလဲယသမိန်ဗန္တိသမယေအရိယသာဝကောပဝိဝိယကံပိတေဥပါတံပိစ္ဆဝိဟရတိပိစ္ဆသာဌာဏဏိတသမိန်တမယေနဟွန်တိဗတိဘုဒ္ဓောနိဝံထွန်းလင်းတောက်ပါတော်မူပါပေသောမြတ်စွာဘုရားယသမိန်သမယေအကျဉ်ခါ၌အရိယသာဝကောအရိယဖြစ်တော်မူသောဘုရားရှင်ဒီသာဝကသည်ပဝိဝေကံပုတ္တိနိဝရဏတရားကင်းစေခြင်းကြောင့်သင်္ချာဖြစ်ပေါ်၍လာရသောနှစ်သက်မြန်လို့ခြင်းပိဋိတရားကိုဝါလောကီလောကုတ္တရာဖြစ်သောပရမဇံပိဋိဒုတိယဇံပိဋိတရားကိုဥပတံပိစာပြင်းဆုံးကရောက်စေ၍ဝိဟရတိနေထိုင်၏အတ္တထိုအရိယသူတော်ကောင်းဤတန်တာ၌တသမိန်သမယေထိုကဲ့သို့သောလောကီဇံလောကုတ္တရာဇံကိုဝင်စား၍နေရာအချိန်ကာလ၌ပိစ္ဆထာဏဤငါးမျိုးသောအကြောင်းအရာတို့သည်နာဟွန်တိထင်ရှားဖြစ်ပေါ်၍မလာကြပါကုန်။အဲ့ဒီအရိယသူတော်ကောင်းကဒီလောကီဇံလောကုတ္တရာဇံပိဋိနေရှင်နေတဲ့လောကီဇံတော့မဟုတ်လောကုတ္တရာဇံနိဝရဏတရားတွေနဲ့ကင်းရှင်းနေတဲ့ဒီလောကီဇံလောကုတ္တရာဇံကိုဝင်စားနေတဲ့အချိန်ခါကာလမှာငါးမျိုးသောအကြောင်းအရာတွေသည်ထိုပုဂ္ဂိုလ်တန်တားမှဘယ်လိုမှဖြစ်ပေါ်မလာနိုင်ဘူး။အဲ့ဒီငါးမျိုးသောအကြောင်းအရာတွေကဘာတွေလဲ?နံပါတ်1ယံဘိသကမ္မုပါဒံဣတံဒုက္ခံတောမနတံတံဘိသဓတမိသမယနာဟောတိအတ္တထောအရိယသရောကောင်ဤတန်တံ၌ကမ္မုပါဒံဟိတကမ္မကုံနှင့်ဆက်ဆက်လျက်ရှိသောယံဘိဒုက္ခအကျဉ်ကိုဆင်းရဲခြင်းဒုက္ခတရားတိလကောယံဘိတောမနတံအကျဉ်ဆိတ်ဆင်းရဲခြင်းတောမနတံတရားတိလကောအတ္တိရှိတံဘိထောကိုဆင်းရဲခြင်းဒုက္ခတရားဆိတ်ဆင်းရဲခြင်းတောမနတံတရားတိလည်းပဲအတ္တထောအရိယသူတော်ကောင်းဤတန်တား၌တသမိန်သမယေထိုကဲ့သို့သောအချိန်ခါကာလမျိုး၌နာဟောတိထင်ရှားမဖြစ်ပေ။ဒီလိုပိဋိနိရှင်တွဲနေတဲ့និဝရဏကိစ္စချင်းကြောင့်ဖြစ်ပေါ်လာတဲ့ပိဋိနိရှင်တွဲနေတဲ့လောကိဇာလောကုတ္တရာဇန်ဒီကိုဝင်စားနေတဲ့အချိန်ခါကာလမှာထောအရိယသူတော်ကောင်းရဲ့တန်တန်မှကာမဂုဏ်နဲ့ဆက်ဆက်နေတဲ့ကိုယ်ဆင်းရဲခြင်းဒုက္ခဆင်းရဲခြင်းဒေါမနတာတရားထင်ရှားမဖြစ်ဘူး။ဘယ်နဲ့တုန်းတရားကြီးတွေလူမကြီးတွေကောင်းလားမကောင်းဘူးလား။သာရိသမီးတွေအင်းရှင်မတွေအင်းရှင်ယောက်ျားတွေကိုအကြောင်းပြုပြီးထိုင်စိမ့်စိမ့်ရဲ့နေရဓာတ်နဲ့စိမ့်မစိမ့်ရတာဘယ်ရင်ကောင်းလဲစိမ့်မစိမ့်ရတာကောင်းတယ်စိမ့်မစိမ့်ရခြင်းစိမ့်မစိမ့်ရတဲ့နိလန့်ကိုဘုရားကပေးနေတာပါနော်ဒီဇန်တွေကိုဝင်စားနေတဲ့အချိန်ကမှအဲ့ဒီလိုကိုစိမ့်ရမှုဒုက္ခစိမ့်ရမှုဒုက္ခတွေဖြစ်သေးလားမဖြစ်ဘူးဒါနံပါတ်၁ပဲနံပါတ်၂ကယံဘိသာကမ္မုပ္ပတံဤတံဒုက္ခံသောမနတံတတမေဓံဘိသာတတမေသမယေနာဟောတိအတ္တဒုရိယသူတော်ကောင်းရဲ့တန်တား၌ကာမုပ္ပတ္တိတံကမ္မကုံနှင့်ဆက်ဆံလျက်ရှိသော
ယံပိဒုက္ခအကျဉ်းကိုယဉ်ချမ်းသာခြင်းဒီလကောယံပိသောမနတအကျဉ်းစိတ်ဤချမ်းသာခြင်းဒီလကောအတ္တိရှိတံပိတောကိုယဉ်ချမ်းသာခြင်းဒုက္ခစိတ်ဤချမ်းသာခြင်းသောမနတတရားဒီလည်းပဲအတ္တထောအရိယသူတော်ကောင်းရဲ့တန်တန်းနဲ့တသမိန်သမေထောခမျိုး၌နဟောတိမဖြစ်ပေအယုံငါဘကမ္မဂုဏတရားဒီကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့ကိုယဉ်ချမ်းသာခြင်းစိတ်ဤချမ်းသာခြင်းလည်းထောချင်းကမှမဖြစ်ပါဘူးတဲ့ကမ္မဂုဏရဲ့နောက်ဆွေမှာကာမဂုဏ်တွေကိုအကြောင်းခံပြီးဖြစ်ပေါ်လာတဲ့ဒုက္ခသောမနတချမ်းသာမှုဝမ်းသာမှုတို့ရဲ့နောက်ဆွဲမှာဒုက္ခဆိုတာကအမြဲတမ်းကပ်ပြီးပါနေတယ်။ဖြစ်သည့်ဒုက္ခဝိပရိနာမဒုက္ခဒီနေတော့အခိုက်အတန့်လေးတော့ဒုက္ခလို့ပြောနိုင်တယ်ပျက်စီးသွားပြီဆိုတဲ့ဒုက္ခကကပ်ပြီးတော့ပါလာတယ်နော်။ကုတိဇံချမ်းသာကတော့ဒီပုံစံမျိုးမဟုတ်ဘူး။ဒီလောကီဇံလောကုတ္တရာဇံတွေကိုဝင်စားနေတဲ့အချိန်ကမှဒီကာမဂုဏ်တွေနဲ့ဆက်ဆံနေတဲ့ဒုက္ခသောမနတဝေဒနာတွေလည်းမဖြစ်ဘူး။နောက်တစ်ခုနံပါတ်3ကယံဘိဒအကုသလောဘတဟိတံဒုက္ခတောမနတံတံဘိဒတတမင်းသမေနဟောတိအကုသိုလ်နှင့်ဆက်ဆက်နေတဲ့အကုသိုလ်နှင့်ရှင်တွဲနေတဲ့ကိုစင်းရခြင်းဒုက္ခဆင်းရဲခြင်းဒေါမနတတရားဒီလက်ထုဇံဝေစားနေတဲ့အချိန်ခါမှာမဖြစ်ပါဘူး။နောက်နံပါတ်၄ယံဘိဒအကုသလောဘတဟိတံဒုက္ခတောမနတံတံဘိဒတတမင်းသမေနဟောတိအကုသိုလ်နှင့်ရှင်တွဲနေတဲ့ဒုက္ခသောမနတတရားတွေလည်းထိုးချင်းခံမှာမဖြစ်ဘူးတဲ့အကုသိုလ်နဲ့ရှင်တွဲနေတဲ့ဆရာကမိမိနှိမ့်ချတဲ့ပြည့်စုံမှုတို့တစ်ခုခုရတယ်ဆိုကြဆိုနော်မိမိလိုချင်နေတဲ့အာယုန်တစ်ခုခုခံစားလိုက်တဲ့အချိန်ခါမှာထမ်းတမ်းမှုဒုက္ခဆိုတာရှိမယ်စိတ်ထမ်းတမ်းမှုသောမနတတရားတွေဆိုတာရှိမယ်အဲ့ဒီလိုကာမဂုဏ်တွေနဲ့အကုသိုလ်တရားတွေနဲ့ဆက်ဆက်နေတဲ့စိတ်ချမ်းသာမှုကိုယ်ချမ်းသာမှုဆိုတာလည်းထိုးချင်းခံမှာမရှိပါဘူးတဲ့အကုသိုလ်ကိုအကြောင်းခံပြီးတော့စိတ်ချမ်းသာတယ်ဆိုတော့ဖြစ်နိုင်ပါမလားလို့ဒီလိုတော့မမင်းနဲ့နော်ကိုလိုချင်တဲ့ပစ္စည်းလေးတွေရပြီဆိုရင်တော့မဝမ်းမသာဘူးလားဝမ်းသာတာပဲဟုတ်တယ်မလားကိုခံစားခြင်းနဲ့အကုသိုလ်နဲ့ဆက်ဆံနေတဲ့အာယုံတွေတွေခံစားလိုက်တဲ့အချိန်ကမှကိုယ်ဤချမ်းသာခြင်းစိတ်ချမ်းသာခြင်းဆိုတာဖြစ်တတ်တယ်အဲ့ဒီလိုချမ်းသာမျိုးလည်းမရှိပါဘူးနောက်တစ်ခုနံပါတ်5ကယံဘိန္တာကုသလောပတ္တဟိတံဒုက္ခံဒေါမနတံတံဘိဒ္ဓတတမိန်တမေနဟောတိကုသိုလ်ရှင်လုပ်ငန်းတွေနဲ့ဆက်ဆက်တဲ့ကုသိုလ်နဲ့ရှင်တွဲနေတဲ့ဒုက္ခဒေါမနတတရားတွေလည်းထိုးချင်းခံမှထင်ရှားမဖြစ်ပါဘူးဆိုလိုတာကကုသိုလ်ကိုအကြောင်းခံပြီးတခါတလေကိုစင်းရခြင်းဒုက္ခဆိုတာရှိတယ်စင်းစင်းရခြင်းဒေါမနတတရားတွေဆိုတာလည်းထင်ရှားဖြစ်တတ်ပါတယ်နော်ဒါကုသိုလ်ကိုထူထောင်နေတဲ့ကုသိုလ်ရဲ့လုံငန်းလုပ်နေတဲ့ပုံကိုယ်တွေနားလည်ကြတယ်နော်သာသနာတော်အတွက်ဆိုအခက်ပြီးလုပ်ပေမဲ့လို့တခါတလေကိုစင်းရတဲ့ဒုက္ခစိတ်မချမ်းသာမှုအခက်မသိတဲ့ဒေါမနတတရားလေးတွေဝင်မလာတတ်ဘူးလားဝင်လာတတ်တယ်နော်အဲဒီလိုကုသိုလ်ရင်းကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ဒုက္ခဒေါမနတရားတွေလည်းထုံဇံဝင်စားနေတဲ့အချိန်ခါမှာမဖြစ်ပါဘူး။ပေါင်းလိုက်တော့မဖြစ်တာဘယ်နှမျိုးလဲ။၅မျိုး။ယံမိပန္တိသမယေအရိယာသဝကောပဝိဝေကံပိတေဥပတံမိစ္ဆဝိဟရတိဣမနိတပိစ္ဆဌာနာနိတတမိသမယေနာဟွန်တိ။ဗန္တိဘုံတော်နေဝထုံးလင်းတော်ပါတော်မူပါပေသောမြတ်စွာဘုရား။ယသမိန်သမယေအကျဉ်းခါကာလနှင့်အရိယသာဝကောအရိယဖြစ်တော်မူသောဘုရားရှင်ဤတိပိသာဝကသည်ဘဝေကံပိတေနိဝရဏတရားကင်းစိတ်ခြင်းကြောင့်ထင်ရှားဖြစ်ပေါ်၍လာရသောလောကီဇံပိတိလောကုတ္တရာဇံပိတိကိုဥပတံပိစ္ဆပိစုံကရောက်စေပေဝိထရတိနေထိုင်နိုင်၏အတ္တတသမိန်သမယေထုကဲ့သို့သောနေထိုင်နိုင်တဲ့အချိန်ကာလမျိုး၌အတ္တထောအရိယဖြစ်တော်မူသောဘုရားရှင်ဤတိပိသာဝကဤတန်တန်၌ဣမနိပိစ္ဆဌာနဏီငါမျိုးသောအကြောင်းအရာတို့သည်နာဟွန်တိထင်ရှားဖြစ်ပေါ်၍မလာကြပါကုန်ဖျာထိုအရိယသရောကောင်းရဲ့တန်တမထိုငါမျိုးသောအကြောင်းတရားတွေသည်ထင်ရှားဖြစ်ပေါ်ပြီးမလာပါဘူးဒါကြောင့်ဘုရားရှင်သည်တင်တကာကြီးဟာတန်ငန်းဆွမ်းကြောင့်စေပြည့်စည်လေးပါးဖြင့်ယဟန်တော်တို့ကိုငါဆက်ကလှူဒန်းပူဇော်နေရတယ်ဆိုပြီးဒီလောက်ခဏနဲ့မကျင့်တတ်ပါနဲ့ဆိုတဲ့ဘုရားရှင်မိန့်ကြတော်မူတဲ့စကားသည်အလွန်ကောင်းမွန်စွာမင်ကြတော်မူတဲ့စကားလည်းဖြစ်ပါတယ်။နောက်တစ်ခုဘုရားရှင်ကအဲ့ဒီမှာတိုက်တွန်းထားတာကပဝေကပိတိနိဝရဏတရားကင်းစိတ်ခြင်းကြောင့်ထင်ရှားဖြစ်ပေါ်လာရတဲ့လောကီဇံလောကုတ္တရာဇံနဲ့ရှင်နေတဲ့ပိတိကိုပြည့်စုံကရောက်ပြီးနေထိုင်ပါဆိုပြီးဒီလိုဘုရားရှင်ကလည်းတိုက်တွန်းတယ်။ဒီတိုက်တွန်းတော်မူတဲ့စကားဒီအလွန်ကောင်းစွာတိုက်တွန်းတော်မူတဲ့စကားပဲဖြစ်ပါတယ်ဆိုပြီးတော့လျှောက်ထားတယ်။ဒီတော့ဒီပိတိကိုဆက်လက်ပြီးမိဝဲခဲ့မယ်ဆိုရင်ဒေါရိယသရောကောင်းကသောတောပန်ဖြစ်မယ်ဆိုလို့ရှိရင်သဂရဂามိမညအနာဂามိမညအရတ္တမညဆိုတဲ့အထက်ထက်မညအနေအဋ္ဌိစင့်စင့်တက်သွားပြီးရနိုင်တဲ့သဘောလည်းရှိတယ်။အကြေဒီ
အရိယသရဂေါကအနရဝိကြောင့်တရားကတို့ကဲ့သို့အရတ္တဖို့ရလောက်အောင်အင်္ဂရီတွေကမင်းကျက်သေးဘူးဆိုလို့ရှိရင်တော့ဒီဇန်ဒီကိုတည်တည်တိုင်အောင်မလျော့ကြအောင်ထိဒါနှိမ်ခဲ့မယ်ဆိုရင်တော့ဒီသည်အကြမ်းမင်းနဲ့မြမပြီကိုကျင်းသည်ဧကံရောက်နိုင်ပါ रे နော်မြမပြီရောက်သွားပြီဆိုလို့ရှိရင်မြမပြီရောက်သွားတဲ့အရိယသရဂေါတို့သည်ထိုမြမပြီကနေပြီးတော့လူဘုံနတ်ဘုံဆိုတဲ့ကာမဘုံကိုတဖန်ပြန်လီပြီးလျှော့ကြလာရုံဓမ္မတာမရှိတော့ဘူးဇာနအနာဂမီခေါ်ပါတယ်နော်မြမပြီမှာပဲအတက်အတက်မညာဘုံညာနေကိုတစ်စက်တစ်စက်ရရှိပြီးတော့ပရိနိဗ္ဗာန်ဆံရမှာဖြစ်တဲ့ဒုက္ခဆက်သိရမှာဖြစ်တယ်မြမပြီဆိုတော့ယောက်ျားလည်းမရှိမိမလည်းမရှိတော့လင်မယားချင်းရံဖြစ်ရတဲ့ပြဿနာတွေလည်းရှိအောင်မလားမရှိတော့ဘူးမဲ့နေတကကြီးတွေဒီမကြီးတွေမကောင်းဘူးလားကဲလင်းမြချင်းညံမဖြစ်ခြင်းဘူးဆိုလို့ရှိရင်တော့အဲ့ဒီပဝိဝေကပိဋိခေါ်တဲ့និရဏတရားကိစ္စချင်းကြောင့်ထင်ရှားပြစ်ပေါ်လာရတဲ့လောကီဇံလောကုတ္တရာဇံပိဋိတွေကိုဝင်စားပြီးနေထိုင်နေအောင်စိတ်ကြံကြုတ်ကိုပွားများအထောက်ကြပါသာသနာတော်နှင့်တွေ့ကြိမ်မှန်တာရရှိနိုင်တဲ့အခွင့်အလမ်းဖြစ်ပါတယ်နော်ဒါကြောင့်ဒီနေ့ပြုတဲ့ကောင်းမှုကုသိုလ်ရရဟာလဲထိုကဲ့သို့လောကီဇံလောကုတ္တရာဇံပိဋိတွေကိုဒီပြင်းစံစံကရောက်ပြီးနေထိုင်နိုင်ခြင်းရဲ့အကြောင်းအထောက်ပံ့တာဖြစ်ပါစေလို့ဒီလိုစုတောင်းပန်းထောက်ပြီးတော့ရည်စဲသွန်းချအမြတ်ဝေးချရအောင်နော်ကဲလိုက်ဆုံးကြလိုက်ဆုံးကြအရှင်ဖေယျဒီတို့တို့သည်ယရဏသုံးတန်ကံကံဤအကျိုးတရားကိုသဝင်ယုံကြည်ပါကုန်သည်ဖြစ်၍ပရဏဂုံသုံးပါးနှင့်တကွမဘာတိလကိုခိုင်းစောတိပြီးလင်ပဋိင်္ဂလျာတငံအစရှိသောလူဘဝတ္ထုအစစတို့ကိုသက္ကလူတံဘုဇောဘာကိုဤအရှင်ဖျားဘုမတ်တပံတပံကျောင်းဆောင်ကိုလီသံဃာတော်အံသက္ကလူတံပူဇော်ပါကုန်၏အရှင်ဖျားဘုမတပံဆောက်လုံဆဲဖြစ်သောတိန်တော်အတွေ့အဆက်သောပစ္စည်းများကိုကမ္မိယကာရကတို့အားလွဲ့အပ်၍သက္ကလူတံဘုဇောဘာကုန်ဤဘုဇောဘာကုန်ဤရှင်ဖျားတပည့်တော်တို့ဤဤနေ့ဤရ၌ပြုလုပ်အပ်သောဤကောင်းမှုကုသိုလ်အရရသည်ဒုက္ခခတ်သိငြိဤရမှန်ညနေဘံကိုချမ်းသာသောကိုခြင်းတရားဉာဏ်သောအတိညာတို့ဖြင့်ငါကူစွာရခြင်းရောက်ခြင်းဤရည်စွာသောအကြောင်းအထောက်အပံ့သည်ဖြစ်ပါစေတည်းဤကောင်းမှုဤအဘုဘကကိုကျေဇူးအထူးရှိကြပေဖို့ကုန်သောသိခင်ဖခင်ဆရာသမားဆွေမျိုးညတကအပေါင်းတို့အလကောရှင်ရှိဘဝယခုဘဝတို့၌ဆွေမျိုးတော်စပုဂ္ဂိုလ်သောဝလွန်ကြလီကုန်ပြီသောမိဘဘဝဆွေမျိုးညတကအပေါင်းတို့အလကောသကြာမင်းကြီးအလကောယမမင်းအလကောဒီတော်တို့ကိုသောသောလျင်ရှိကြကုန်သောနတ်မြတ်နတ်ကောနတ်အပေါင်းတို့အား၎င်းဒီတော်တို့နေထိုင်ရာရရွာကိုသောသောလျင်ရှိကြကုန်သောနတ်မြတ်နတ်ကောနတ်အပေါင်းတို့အား၎င်းဘုရားမြတ်စွာဘာသနာတော်ကိုသောရှောင်းလျက်ရှိကြကုန်သောနတ်မြတ်နတ်ကောနတ်အပေါင်းတို့အား၎င်းဘုရားတပုံးမြည်ကြကုန်သောတွင်ကြံသမျှ
သတ္တဝါပေါင်းတို့အလကောသတ္တဝါပေါင်းတို့အလကောအမြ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 ဒေဝေဘာယိဒေဝေဘာယိသုသတ္တဝါတို့သည်သတ္တဝါတို့သည်ဤတော်တို့နှင့်ဤတော်တို့နှင့်ထတုထမြတ်ထတုထမြတ်ကုသိုလ်ကောင်းမှု၏ကုသိုလ်ကောင်းမှု၏ဘောဘကကိုဘောဘကကိုအမြရ၍အမြရ၍ကိုယ်စိတ်နှပြောကိုယ်စိတ်နှပြောသန္တာကြသည်သန္တာကြသည်ဖြစ်ကြပါစေသောဖြစ်ကြပါစေသော